တဲ့ရင်တို့နေအောင်မရိတ်နီခင်မှာပဲခိုင်မာတော့တဲ့ကျဉ်းနာလောင်ကျော်ဟာတို့တဲ့ရေကိုရင်နောင်မီကိုစီထားရှိတဲ့ချင်းမြတ်တာတရားကိုလောက်ချာကမပြောကြပေမဲ့လေဝေဒနာတွေတဲ့ကျဉ်းနာကြည့်ကလေးဟာချင်းရဲ့ခေါကောင်းလေးတွေပါစစ်စောအတွေ့တာဆုံးလို့မလိုက်ပြီးမိန်ကလေးဒီဝေမနေနဲ့တော့ Oh in the thick ခါငယ်ကမာယာရင်မသုံးစေချင်ဘူးပညာရင်မပြစေချင်ဘူးနာနာတရားဟာ